တော်ပါပြီအာဆင်နယ်ဒီဇလန်ကြီးယူသွားပြီဒီဇသိန်းကြီးငါတို့တည်ပြီးသွားပြီယနေ့ကျရင်အားသာပိတ်သက်များမင်္ဂလာပါခင်ဗျာယနေ့မနက်စောကရှင်မြန်ကစားခဲ့တဲ့ဦးအသင်းနဲ့အာဆင်နယ်အသင်းတို့ရဲ့ပရီးမီးယားလိပွဲစဉ်မှာတော့တစ်ဖက်ကို2ဂိုးစီတည်ကြခဲ့ပါတယ်အာဆင်နယ်အသင်းဟာပြိုင်ဘက်အသင်းတွေထက်ဆိုင်တပွဲစောကန်ရတဲ့ပွဲစဉ်ဖြစ်ပြီးဒီပွဲစဉ်ဟာအနိုင်ရဖို့အရေးကြီးနေတာဖြစ်ပါတယ်ဒါအပြင်တန်းစင်ဆောင်အောင်ဆုံးကဝူပါဟန်တန်နဲ့ဖြစ်တာမို့လို့တေချာပေါက်အနိုင်3မှတ်ရရှိမယ်လို့လည်းပြည်သက်များကမျှော်လင့်ခဲ့ကြတာပဲဖြစ်ပါတယ်။ဒါပေမဲ့အလွယ်တကူ3မှတ်ရရှိနိုင်တဲ့အခွင့်အရေးကိုအာဆင်နယ်တို့မစုပ်ကန်နိုင်ခဲ့ပါဘူး။အာဆင်နယ်တို့ဟာပွဲအစ9မိနစ်မှာတင်ဘူကာရိုဆာကာရဲ့အတွင်းဂိုးနဲ့အတူဦးဆောင်ထားနိုင်ခဲ့ပါတယ်။ဒါအပြင်ဒုတိယပိုင်း56မိနစ်မှာလည်းဟင်ဂါပီကဒုတိယမြောက်ဦးဆောင်ကိုအသင်းကဂန်နာတို့ခံနာခဲ့ပါတယ်။ဒါပေမဲ့ဒီခံနာမှုကကြာရှည်မခံခဲ့ပါဘူး62မိနစ်မှာဘရူနိုရဲ့ခြေပါဂိုးနဲ့အတူဘူရိုကပြန်လာခဲ့ပါတယ်ဒီချိန်မှာပြောစရာရှိတာကအာဆင်နယ်တို့အနေနဲ့ပွဲကို3-1 4-1စသဖြင့်အနိုင်ဂိုးတွေထပ်မံရရှိဖို့ကြိုးစားအသင့်ပါလျက်နဲ့ရရှိထားတဲ့တလုံးနဲ့သောအနိုင်ရုပ်ကိုပွဲပြီးတဲ့အထိထိန်းမှုကြိုးစားခဲ့တာကြောင့်အခုလိုဒီမကြတဲ့နဲ့ဒီကျသွားခဲ့ရတာဖြစ်ပါတယ်ဝက်ဘီကန်ဒီမှာကာလာဖီယိုရီရဲ့အုံဂိုးနဲ့အတူအာဆင်နယ်တို့တည်ကျသွားခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မို့လက်ကျန်ပွဲတွေမှာအာဆင်နယ်တို့ချန်ပီယံဖြစ်ရေးက PR တွေဝင်လာခဲ့ပြီဖြစ်ပါတယ်။အကယ်၍မန်စီးတီးနဲ့ပွဲမှာသာအာဆင်နယ်တို့ရှုံးနေခဲ့မယ်။မန်စီးတီးကလည်းပွဲတိုင်းကိုနိုင်ရရှိခဲ့မယ်ဆိုရင်တော့အာဆင်နယ်တို့ရဲ့ချန်ပီယံအိမ်မက်ကလည်းအရင်နှစ်တွေကလိုပဲဒုတိယလူဖြစ်နေပြီးဆုံးသွားခဲ့မှာပဲဖြစ်ပါတယ်။အာဆင်နယ်ဖန်တွေဘာကြောင့်အာတီတာကိုအားမရတယ်လဲဘာကြောင့်အာတီတာကိုစိတ်ပြတ်တယ်လဲဆိုတာဒီညမှာပြောပေါ်ပါတယ်။ဘယ်ကိုပြပြတတအနိုင်ယူလို့စိတ်မရှိတာချန်ပီယံတယောက်ရဲ့မန်ဒလက်တီမရှိတာစူပါမန်တီကျလာတဲ့အချိန်မှာခရစ္စတန်နော့ကော့လိုကစားသမားမျိုးကိုမတုံးတာစတဲ့ခေါင်းမာတဲ့အာတီတာကိုအာဆင်နယ်ပြည်သက်တွေအားမလို့အားမရဖြစ်ကြတာပဲဖြစ်ပါတယ်။ဒါကြောင့်မို့စင်ပြန်ကြီးတို့ကိုတခုပဲပြောချင်တာကတော့တော့ပါပြီ။ဒီဇလန်ကြီးကယိုးသွားပြီဒီဇသိန်းကိုငါတို့သိနေပြီသားတော့ပါပြီ။